များကြီးကမပြောလို့ဘူးဒါပေမဲ့ဒီတိုင်းဆိုလို့ရှိရင်တော့တဖြည်းဖြည်းနဲ့တော့ပို့ပြီးအသားကျလာလိမ့်မယ်တက်လာလိမ့်မယ်အဓိကကိုကောင်နေဖိုင်နယ်သတ်ဆုံးတဲ့ရောင်ရဲရဲကြီးရွှတ်လို့ရရင်ပို့ပြီးတော့တိုက်စစ်ကကျွန်တော်တို့ကြည့်ရတာကောင်းလာမယ်မြူးကြွလာမယ်ချစီကိုအပိနေကြတဲ့ချစီချင်းကြီးကိုရေချစီချစ်ပရိသတ်တွေအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ဥစွာပထမနှုတ်ခွန်းဆက်တာလိုပါတယ်ချစီတရင်တွေချစီအကြောင်းအရာတွေကိုပဲတည်တတ်ပုံမှန်တင်ဆက်ပေးနေတဲ့ကျွန်တော်ရဲ့ CBTV YouTube Channel နဲ့ Facebook Page ကနေလည်းပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ပုံမှန်ဆိုတာတော့ကျွန်တော်အနေနဲ့နှုတ်ကြိုးနေလို့ပေါ့နော်ဒီအပိုင်းတော့ပုံမှန်မဖြစ်တဲ့အပိုင်းလေးတွေလည်းရှိတာပေါ့ဗျာဆိုတော့ကျွန်တော်အနေနဲ့ဒီ view လေးမှာအဓိကကတော့ကျွန်တော်ညကရှင်းပြန်ကစားခဲ့ကြတဲ့ဒီ Crystal Palace အသင်းနဲ့ချစီတင်းတို့ရဲ့ပွဲစဉ်မှာကျွန်တော်တို့ရဲ့အမြင်လေးတွေပေါ့နော် PT လေးတွေကိုဒီဘလေးတွေမှာပြန်လည်ပြီးတော့မျှဝေမှာဖြစ်တယ် PT လေးဆိုပေမဲ့ဒီနေရာမှာကျွန်တော်တို့နည်းနည်းလေးလဲအဲဆိုးတဲ့ကွက်လေးတွေကောင်းတဲ့ကွက်လေးတွေကိုလည်းကျွန်တော်တို့ကျွန်တော်ရဲ့အမြင်လေးပေါ့နော်ပေါင်းဆက်ပြီးတော့ဆွေးနွေးတင်ပြပေးသွားမှာဖြစ်ပါတယ်ဆိုတော့ပထမဆုံးအနေနဲ့ကတော့ဒီနေ့ပွဲစဉ်ပေါ့နော်အဲ့ဒီပွဲစဉ်လို့ပြောရမှာပေါ့အချက်စီပရိသတ်တွေဒါမကပေါ့နော်ဒါကျွန်တော်ဘောလုံးချစ်ပရိသတ်တွေအနေနဲ့ဘောလုံးပွဲတွေနဲ့ဝေးကွာနေတာပွဲငွက်နေတာကကျွန်တော်တို့အတိုင်းအတာတစ်ခုဒီအချိန်တစ်ခုမှရှိနေတာပေါ့နော်အဲ့လိုအနေထားမျိုးမှာကျွန်တော်တို့ပြန်ပြီးတော့ဒီကံနဲ့ပွဲစဉ်ဖြစ်တဲ့သူကပရိသတ်တွေအနေနဲ့လည်းတကယ်ကိုပွဲစားလောင်ပြီးတော့ဒါတကယ်နဲ့ကျွန်တော်ကြည့်ရှုအားပေးခဲ့ကြတာဖြစ်တယ်ပေါ့နော်ဆိုတဲ့အနေထားမှာကျွန်တော်ချက်စီအသင်ပြီးတော့ကျွန်တော်အားလုံးဒီအတိုင်းပဲဂရီယန်ပေါ်တာအနေနဲ့လည်းကျွန်တော်တို့တပွဲပေါ့နော်ချန်ပီယံလိတပွဲပဲကြိုင်ပြီးရဲ့အနေထားမျိုးမှာပရီးမီးယားလိဆွမ်းဆောင်ရေဘယ်လိုမျိုးရှိလာမလဲပေါ့နော်စသဖြင့်ကျွန်တော်တို့ဟိုကြည့်ကျင်တဲ့ဟိုမြင်ကျင်တဲ့ပရိသတ်တွေအနေနဲ့ဟိုဆန္ဒတွေပြင်ပြခဲ့ကြတာပေါ့လေဆိုတော့ပထမဆုံး line net အနေနဲ့ကျွန်တော်စပြောရမယ်ဆိုရင်တော့ကျွန်တော် line net မြင်ကလေးကဟိုသဘောကျမိတာတစ်ခုပေါ့နော်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ရဲ့ဒီကိုသမားနေရာမှာကပ်ပါကိုပေါ်တာအနေနဲ့ပြန်ပြီးတော့ယုံကြည်မှုပေးလာခဲ့တယ်လို့ကျွန်တော်တို့ပြောလို့ရတယ်နော်ကျွန်တော်ကပ်ပါရီဇာဘာလကောက်ကိုပွဲထုတ်လာခဲ့တာကိုတွေ့ရတယ်စိတ်မကောင်းစရာကတော့ကျွန်တော်တို့အဲတယောက်သေးကိုတော့ကွက်ပြီးပြောရအောင်မဟုတ်ဘူးပေါ့နော်ဒါဖိုဖာနာရဲ့နည်းနည်းလေးအမှားယွင်းကနေတစ်ဆင့်ကိုပေးလိုက်ရတယ်ဒါပေမဲ့ကပ္ပာအနေနဲ့ကျွန်တော်တို့ဟိုဒုတိယပိုင်းမှာအများကြီး save လုပ်သွားတဲ့အပိုင်းတွေကျွန်တော်ရှိတယ်ပေါ့နော်တစ်ဖက်အသင်းရဲ့ကံချက်တွေကိုကောင်းကောင်းကျွန်တော်တို့ save သွားတဲ့အပိုင်းတွေရှိတယ်ဆိုတော့ဘာပဲပြောချင်တာကဒီကပ္ပာရီဇာပါလကာဟာကျွန်တော်တို့အသင်းရဲ့လူငယ်ဆိုတာဒီအဒရာမန်ဒီနဲ့ရှင်အိုင်းလို့ရှင်ရင်လူငယ်ကုသမတယောက်ဖြစ်တယ်ပေါ့ဗျာဆိုတော့အဒရာမန်ဒီအနေနဲ့လည်းမကောင်းမှုလို့တော့ပြောတာမဟုတ်ဘူးဒါပေမဲ့မော်ရန်ဂိုကီပါတယောက်မဟုတ်တဲ့အနေအထားမျိုးမှာကပ္ပာလူမျိုးဒီကျွန်တော်တို့ဟိုပတ်စင်တွေပါပြီးပြန်လှုပ်တတ်တဲ့ပေါ့နော်အဲ့ဒီလိုမျိုးကစားနိုင်တဲ့ရိုမျိုးပိုင်ဆိုင်ထားတဲ့ကိုသမားကိုတော့ကျွန်တော်အနေနဲ့ပြန်ပြီးမြင်ကျင်လာတော့အမှန်ပဲဖြစ်တယ်ဟိုပေးလိုက်ရတဲ့ခြေကလည်းကျွန်တော်တို့အဲ့ဒီတော့မှဆိုလို့ရှိရင်တကယ်ကိုကလပ်ရဲ့ record breaking နဲ့ပေးထားတဲ့ကိုသမားတယောက်ကိုဒီတိုင်းကြီးတော့ကျွန်တော်မဆုံးရှုံးကျင်တာပေါ့နော်အဲ့ဒီအနေထားမှာကျွန်တော်တို့ပြန်ပြီးတော့တုံးလာတဲ့အပေါ်မှာကျွန်တော်တို့သဘောကျမိတယ်ပြီးတော့ဒါပရိသတ်တွေဟိုယာဒီအစတွေမှာကလေးကပြန်ပြီးတော့မြင်ကျင်နေကြတဲ့ full back ကိုပြန်တုံးလာတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဖိုးဘက်မြင်ကျင်တဲ့ပရိသတ်တွေအနေနဲ့ကတော့ဆန္ဒပြန်ပြီးတော့ပြေဝသွားပြီလို့ပြောလို့ရတယ်ဒါဂရီယန်ပေါ်တာအနေနဲ့ကလည်း3ဘက်ကိုလည်းအားပြုပြီးကစားတတ်တဲ့နီးပြတယောက်ဆိုပေမဲ့မနေ့ကပွဲစဉ်မှာတော့ဖိုးဘက်တုံးလာခဲ့တယ်ကျွန်တော်တို့အထိုင်တစ်ယောက်နေရာမှာတွဲထားတာလေးလည်းကျွန်တော်တစ်ချက်တော့သဘောကျပါတယ်တရားကိုဆေးပါနဲ့ဝက်စလီဖိုဖာနာကိုတွဲလိုက်တယ်ဖိုဖာနာဆိုတာလည်းကျွန်တော်တို့အခုတကယ်ကိုတန်ကြီးမြင့်မာစွာနဲ့ပေးထားတဲ့လူငယ်ခံစင်မှုတအုပ်ဖြစ်တယ်ပြီးတော့တရားကိုဆေးပါလိုမျိုးတကယ်ဝါရင်ခံစင်မှုတအုပ်နဲ့တွဲပေးတာဟာဆိုအစဉ်ပြေလို့ပြောလို့ရတယ်ကိုလီပါလီရှိနေတယ်ပေါ့ဗျာဆိုတော့တချို့ကလည်းဘာကြောင့်ကိုလီပါလီကိုမသုံးတာလဲပေါ့နော်ဒီလိုလေးတွေရှိတယ်သူအကြောင်းရင်းနဲ့တော့သူရှိမှာပါဒါပေမဲ့ကိုလီပါလီကိုလည်းဂရီယန်ပေါ်တာအနေနဲ့သုံးကိုသုံးပါလိမ့်မယ်မကြိုက်လို့အောက်ထားတာမျိုးမဟုတ်ဘဲနဲ့ဒီပွဲနဲ့တင့်တော်မဲ့အနေထားကိုနီးပြအနေနဲ့ choice ခဲ့တာလို့ကျွန်တော်ပြောချင်တယ်တစ်ဖက်တစ်ချက်စီမှာတော့ကျွန်တော်တို့ဒါ Chelsea တင်းရဲ့တကယ် strong ဖြစ်တဲ့ Van Chiwen နဲ့ကျွန်တော် regain ပေါ့နော်ဆိုတော့မနေ့ကအစဉ်ပြေပါတယ် regain ဆိုလို့ရှိရင်အထူးသဖြင့်ဒါကျွန်တော်တို့ Crystal Palace အသင်းရဲ့အတတော်လေးဟိုဘယ်လိုပြောမလဲအားထားရတဲ့တိုက်စစ်မှုဖြစ်တဲ့ Wolf Rainer ဟာကိုကောင်းကောင်းသူ့ရဲ့ထုံးစံအတိုင်းပဲပေါ့ဗျာအိတ်ကတ်တဲ့ထဲ့နိုင်ခဲ့တယ်เนาะဒါကျွန်တော်တို့ Regain ရဲ့ social media ကနေတင်တဲ့ post လေးတွေအကြောင်းလဲညီကိုတို့သိပြီးသားဖြစ်မှာပါဆိုတော့ပြောချင်တာကအဆင်ပြေပါတယ် line net ထွက်လာတဲ့ပုံစံပြီးတော့ကွင်းလယ်မှာတော့ကျွန်တော်တို့ Matthew Kovacic နဲ့ Jorginho တို့ကိုဒီ double pivot ပုံစံမျိုးထားပြီးတော့ကျွန်တော်တို့ Mason Mount နဲ့တွဲလာခဲ့တယ်ကျွန်တော်တိုက်စစ်နေရာမှာတော့ကျွန်တော်စတာလင်ရဲ့အိုဘာမီယန်ရဲ့တစ်ဖက်ကဂိုင်းဟာဗတ်ဆိုတဲ့အနေထားနဲ့တုံးလာခဲ့တာကိုကျွန်တော်တို့တွေ့ရပါတယ်ဆိုတော့ line net ပေါ်မှာကျွန်တော်ရဲ့အမြင်ကိုပြောရရင်တော့ကျွန်တော်စိတ်ကြည်နှံ့မှုရှိပါတယ်
no, say Gina Mushibare, strong line at the Kugo Bay to Tola de Lule, Geno Ninero, near Mari, Tabi May, so Maniga boys in a butter bido, Casabo, Mojime, so in door, Lou Achadriga, a cool chain tea, she is a little bit pure market, Niazo Mago, General Trigare, Niazo Kanzima. ခုနပြောလို့ပေါ့နော်ဝက်စလီဖိုဖာနာတစ်ချက်မှားတာရှိဒါပေမဲ့ခန်းစစ်ကတော့အဲ့လောက်အများကြီးတော့မရှိဘူးတိုးတော်လေညီတို့အားလုံးသိတယ်39လောက်မှာဖြစ်ပြခဲ့တဲ့ဒီတရားကိုဆေးပါရဲ့အဖြစ်ပြလေးဆိုလို့ရှင်လေမမျှော်လင့်မဲနဲ့နေဝနိုင်နေပေါ့နော်ဒါပေမဲ့လေတရားကိုဆေးပါကိုကျွန်တော်တို့အနေနဲ့ဘာမှအလောက်ထိအပြစ်ပြောစရာမရှိပါဘူးဒီအသက်အရွယ်မှာဒီ အနေထားပေါ့နော်ကိုပေးလိုက်ရတဲ့အနေထားမှာတော့ဒါကျွန်တော်တို့ဒါဝက်စလီဖိုဖာနိုင်အမှမကင်းတဲ့အတွက်ဒီခံစစ်မှာလည်းနည်းနည်းလေးတည်ငြိမ်ဖို့လိုတယ်လို့ကျွန်တော်အနေနဲ့ပြောရခြင်းဖြစ်တယ်ခုနပြောလို့ရီဂျိန်းပန်ချီဝဲကတော့အဆင်ပြေတယ်ပြီးတော့ကွင်းလယ်ပိုင်းမှာကျွန်တော်ကိုဗတ်ချင်းနဲ့ဂျော်ဂျီညိုတွဲလာခဲ့ပေမဲ့အရင်ကမြင်ရတဲ့ပုံစံမျိုးမဟုတ်တာကတော့သတိထားမိတယ်နည်းနည်း
chai tu de lu lo jaw ti tha bi da bo no so jaw chin yo tong la de da angolo conte ni ne a pye wa fitna ma shi lo le phit kaung phit nai ni da bi me a thu the phit do jaw lo a phyat bo no a phyat pai ma dor dor li jaw lo ha wi phit khe da wo twi ya de pi yin jaw lo bon win nin pai ni ma a yan jaw lo kwin le ga ဟိုလိုအပ်ချက်တွေရှိတယ်ပေါ့နော် defense ပြန်ကစားတဲ့ခါတွေမှာလိုအပ်ချက်တွေရှိတယ်ပြီးရင်ကျွန်တော်ကွင်းလေကပတ်စင်တွေလည်းအဲ့လောက်ထိကျွန်တော်တို့သိအားမရဘူးကွင်းလေကဆိုတာကျွန်တော်ဂျော်ဂျင်ညိုနဲ့ဒီကိုဗာချစ် double pivot မနေ့ကထွက်လာခဲ့တဲ့အပေါ်မှာတော့ကျွန်တော်အနေနဲ့အရန်ကြီးတော့စိတ်ကြင်နာအားရမှုတော့မရှိဘူးလို့ပြောလို့ရတယ်ဒါပေမဲ့ကျွန်တော်တို့ထူးခြားချက်အနေနဲ့တော့ Mason Mount Kyle Harvard တို့ကဟိုကျွန်တော်တို့နည်းနည်းလေးပို့ပြီးတော့လှုပ်လာတာကိုတွေ့ရတယ်ဒီနိုင်ငံပွဲစဉ်တွေမှာလည်းခြေစွမ်းပြခဲ့တဲ့အချိန်တွေလည်းရှိတာပေါ့ဗျာဆိုတော့သူတို့တွေလှုပ်ကစားတယ်ပြီးတော့တစ်ချက်ကဒီ Starling နေနဲ့ဘာဖြစ်နေသလဲပေါ့နော် Starling နေနဲ့ကျွန်တော်တို့ Chelsea သင်းကိုစပြီးတော့ဒီပြောင်းရွှေ့လာပြီးတော့ပွဲစဉ်တွေကန်တဲ့တောက်လျှောက်မှာတော်တော်လေးကျွန်တော်တို့ဟိုမဆိုးခဲ့ဘူးပေါ့နော်တော်တော်လေးအဆင်ပြေခဲ့ပါတယ်ဒါပေမဲ့မနေ့ကပွဲစဉ်မှာတော့ Starling ကိုယ်တိုင်လည်းနည်းနည်းလေးကျွန်တော်တို့လိုအပ်ချက်လေးတွေရှိတာကိုတွေ့ရတယ်အဲတိုက်စစ်ပိုင်းမှာပြီးတော့ကျွန်တော်အားမရတာကကျွန်တော်ကြည်ရင်းနဲ့တော့မှပြောမိသေးတယ်ပေါ့နော်ကျွန်တော်ရဲ့ဒီအတူတူကြည့်တဲ့ပေါ်လာတွေကိုပေါ့။ဘာလဲဆိုတော့ Chelsea တိုက်စစ်အဲ့လောက်ထိမပြောင်းသေးဘူးဗျ။နော်အဲ့လောက်ထိ identity မပြောင်းသေးဘူး။ goal sheet ရောက်ရင်ကြောင်နေတော့မယ်။ cut inside လောက်ရမယ်အပိုင်းနေမှာလဲကျွန်တော်တို့ lower chat တွေရှိသေးတယ်။ချိုးဝင်ရမယ်အပိုင်းနေပြီးတော့တယောက်ကဖန်ပေးလိုက်ပြီဆိုလို့ရှိရင်ဒီခါလေးမှာတန်းပြီးတော့ကျွန်တော်တို့ kick ရမယ်အလုံးတွေရှိရတာမယ်။အဲ့ဒီလိုအလုံးတွေမှာမ kick ပဲနဲ့ way wide နေတာတွေကအဆင်မပြေဘူးပေါ့နော်။ဒါ Kyle Harvard တလုံးတွေ့တယ်။ Starling လည်းတွေ့တယ်ဆိုတော့အဲ့ဒီလိုမျိုးလေးတွေကတော့ကျွန်တော်တို့နေအဆင်မပြေဘူးနည်းနည်းလေးပြင်းမှုကောင်းတယ်ပေါ့နော်ရှင်းပြောရရင်ကျွန်တော်တို့ဟိုရလက်အရာတော့တော်တော်လေးအဆင်ပြေခဲ့တယ်လို့တော့ကျွန်တော်ပြောလို့ရတယ်ဟောဘာလို့လဲဆိုတော့ကျွန်တော်တို့ဟိုသွင်းသွားတဲ့အနေထားပေါ့နော်ပထမတစ်လုံးဆိုလို့ရှိရင်လေအိုဘာမီယန်သွင်းသွားတဲ့အလုံးဟာအိုဘာမီယန်အတွက်လည်းကျွန်တော်တို့အပွင့်ကိုရရှိသွားပြီဖြစ်တယ်လို့ပြီးတော့ကျွန်တော်တို့ဟိုရသွားတဲ့အချိတ်ဆက်ကလည်းတော်တော်လေးအဆင်ပြေတယ်ဒီနေရာမှာတရားကိုဆေးပါပေါ့နော်ပထမချပေးလိုက်တဲ့လူကိုကျွန်တော်နေတရားကိုဆေးပါလို့ကိုမထင်တာဒါပေမဲ့အနည်းပြွက်တွေပြန်ကြည့်တဲ့အခါမှာကျွန်တော် live မှာလည်းပြောခဲ့ပြီးပေါ့နော်တရားကိုဆေးပါဖြစ်နေတယ်တော်တော်လေးဟို vision ကောင်းတယ်လို့ပြောရမှာပေါ့နော်တရားကိုဆေးပါနေနဲ့လှလှပပပဲချပေးလိုက်တဲ့အလုံးကိုအိုဘာမီယန်အနေနဲ့အပိုင်းပိတ်သွင်းသွားခဲ့တယ်အဲ့နောက်မှာတော့ပွဲကြီးကရှင်းရှင်းပြောရရင် Crystal Palace ကတော့မှတစ်ချက်တစ်ချက်ပြန်ပြီးတော့ danger အလုံးတွေပြန်ဆော့တာကိုတွေ့ရတယ်ဒုတိယပိုင်းပေါ့အထူးသဖြင့် Chelsea တင်းနေနဲ့အဲ့ဒီလိုပဲဘယ်လိုပြောမလဲဟိုတိုက်စစ်ဒုတိယ final သက်ဆုံးနဲ့ရောက်လာပြီဆိုတော့ဘာမှကျွန်တော်တို့ဟိုဘယ်လိုပြောမလဲလက်သေးမရှိတဲ့ကြောင်လေးလိုဖြစ်နေတာပေါ့ဗျာတကယ်ဒီ power ကောင်းကောင်းနဲ့ရှော့ရမယ့်အပိုင်းတွေမှာရှော့မလုပ်တာတွေကတော်တော်လေးဆိုးရွားတယ်လို့တော့ကျွန်တော်အနေနဲ့မြင်တယ်ရှင်းပြောရရင်မနေ့ကပွဲစဉ်က perfect ဖြစ်တဲ့ပွဲစဉ်တစ်ပွဲမဟုတ်ဘူးလို့တော့ကျွန်တော်ကတော့မြင်တာပဲနော်ဒါကျွန်တော်တို့အမြင်မတူတဲ့လူတွေလည်းရှိကောင်းရှိနိုင်တယ်ကျွန်တော်ကတော့ကစားပုံအရာတော့အရင်ကြီးအားမရဘူးဒါပေမဲ့ရဲရဲကြီးအပြောင်းလဲလုပ်ရဲတယ်ပုံစံတစ်ခုကိုရဲရဲကြီးဟိုကျွန်တော်တို့စမ်းသပ်ရဲတယ်တုံးရဲတဲ့ဒီနိပြဂရီယန်ဘော်တာကိုတော့ကျွန်တော်အနေနဲ့သဘောကျမိတာပဲဖြစ်ပါတယ်အဲနောက်ထပ်ကျွန်တော်တို့ဒုတိယတလုံးကတော့ဒီကာနာကလဟာတွင်းယူသွားခဲ့တာပေါ့နော်ဆိုတော့ကလဟာကတော်တော်လေးသူ့ရဲ့ကံချက်ကတော့တကယ်ကိုဟိုလှပါတယ်ပါဝါလည်းပါတယ်ဝေးဝိုက်ပြီးတော့လည်းတွားတယ်တော်တော်လေးအစင်တန်းမြင့်နဲ့ကျွန်တော်တို့ကျွန်တော်တို့ဘယ်လိုပြောမလဲအဝေးကန်ချက်လို့ကျွန်တော်တို့နေပြောလို့ရတယ်သူအဲ့လိုတစ်ချက်လှဲ့ပြီးတော့ရွယ်လိုက်ကလေးကတော့ကျွန်တော်ကတော့ဂိုးဖြစ်ပြောင်းလဲသွားပြီဆိုတော့ကိုသိပါတယ်အဲဒါကတော့ကျွန်တော်အမှန်တိုင်းပြောတာဘယ်လိုမျိုးပြောရတော့မဟုတ်ဘူးလုံးဝအဲ့ဂိုးမဝင်ခင်မှာပဲကျွန်တော်ထခုံပြီးသွားပြီလုံးဝဒါဂိုးပဲဘလို့မှကိုသမားအနေနဲ့ဖမ်းဖို့မဖြစ်နိုင်တဲ့အနေထားပေါ့နော်ဆိုတော့ဒါကပဲ Chelsea သင်းကို
Kongong, the Shubau, Jadwazi, Nibia Korean Bota, Dwale, Babebio, Tabin, Chana, and Wally Menjon in a Tenebono, Kanagalhani Nele, who took a letter card to Pazagia, Poisonima, Yanji Shama Piket, and Itarigani Biro, or to Confidian Pianyamilujon Timari. So, Yasadi Nebuma Damu, a nine, Sunday nine, Pomaro, Jono, Gina Bari, Pit Mari, Gina Debono, so. အများကြီးတော့မပြောလို့အခုဒါပေမဲ့ဒီတိုင်းဆိုလို့ရှင်တော့တပြည်ပြည်နဲ့တော့ပို့ပြီးအသားကျလာလိမ့်မယ်တက်လာလိမ့်မယ်အဓိကကိုးကောင်းနေဖိုင်နယ်သက်ဆောင်နေရအောင်ရဲရဲကြီးရှွတ်လို့ရရင်ပို့ပြီးတော့တိုက်စစ်ကကျွန်တော်တို့ကြည့်ရတာကောင်းလာမယ်မြူးကြွားလာမယ်အဆင်ပြေလာမယ်လို့ကျွန်တော်ထင်ပါတယ်ဒါပေမဲ့လာမယ့် Safety, I love water, Lucian, or Deposing, which you don't need a rating damn up, rating 7 loud up, Pedro Yabari, 6.57 loud, you know, Bejamari, and Yangiro, Buffer Mahogu, Bejamari, so brother, a mean lady, she was in it, I'll come and go, I'll lunge about ya, along, now the chassis train, chassis jar in it, and Lujamari, I'll see you next video.